ခုကျွန်တော်ရောက်ရှိနေတာကတော့ပဲခူးမြို့ပူလီစုရက်ထဲမှာနေထိုင်နေတဲ့တို့မှာစီယုံဝင်တခင်ဟောင်းအဖဦးလက်ကျန်ရှိတဲ့နေရာကိုကျွန်တော်လာခဲ့တာပါသူ့ရဲ့နေရာသူ့ရဲ့ပတ်ဝန်းကျင်လေးကတော့အခုအလိုမြင်ရတဲ့အတိုင်းပါပဲကျွန်တော်တို့ငှားလာခဲ့တဲ့ကားလေးကိုကျွန်တော်တို့ဟောထိတ်မှာကိုတော်စင်ကလိုင်မောင်းပို့ပြီးတော့ကားလေးကိုထိတ်မှာရထားခဲ့ပြီးတော့ကျွန်တော်တို့လမ်းလျှောက်ဝင်လာခဲ့ရပါတယ်ကားသွားဖို့လမ်းမရှိပါဘူးမိုးရွာတဲ့အခါတိုင်းမိုးရင်းအခါတိုင်းဒီချောင်းလေးအနေထားကိုကြည့်ရခြင်းအပြင်တော့ရေကြီးမဲ့အနေထားရှိပါတယ်အခုမြန်မာနိုင်ငံတော်ကြီးလွတ်လပ်ရဖို့အတွက်သူ့အသက်ချွေးစည်ပြီးဆက်ပြီးတော့ဆွတ်လွတ်ခဲ့တဲ့ပုဂ္ဂိုလ်ကြီးအသက်60ကျော်အဖို့အတူနေထိုင်တဲ့နေရာပတ်ဝန်းကျင်ကအိမ်လေးတွေဖြစ်ပါတယ်အခုကျွန်တော်အဖဦးလက်ကျန်ရှိအောင်ကျွန်တော်တို့သွားပါမယ်မြတ်ပြည်သူလူထုအားလုံးစူပေါင်းထူထမ်းလိုက်တဲ့ဂုံပြုထူထမ်းဝေကြက်9သိန်းနဲ့3သောင်းကိုကျွန်တော်တခါလေးထူထမ်းပေးခဲ့မှာဖြစ်ပါတယ်ကြက်အားလုံးပေါင်း9သိန်းနဲ့3သောင်းဖြစ်ပါတယ်ဒါကအဖဦးလက်ကျန်နေတဲ့အိမ်လေးဖြစ်ပါတယ်ဘောတဲ့သူအများကြီးတလို့မရနိုင်တော့ဘူးခင်ဗျာဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဒီပဝင်းကြီးဒီလဲဒီနေရာလေးမှာသူ့ရဲ့ဘွားကိုနှစ်ပေါင်းများစွာရင်းနှီးမြှုပ်နှံပြီးတော့နေခဲ့ရတာပါဟောမိုးလင်းလို့ရှိရင်ဘယ်နာလောက်ထိတက်တယ်အိမ်ပေါ်ထိတော့ရေတက်တယ်ဩဩဟုတ်ကဲ့ဩမိုးလင်းခါဆိုရင်အခုကျွန်တော်တက်သွားမယ်အိမ်အပေါ်ထပ်ထိကိုရေတက်ပါလေအဲကြောင့်မို့သူတို့အောက်မှာလှေလေးတွေသူတို့အခုလိုထိုးထားရတာပါလူရအလုံးတဖောင်ကျော်အမြင့်တီကိုရေးတက်ပါမယ်ကျွန်တော်ပေါ်တက်ပါပါလေအဖမင်္ဂလာပါပေါ့တွေ့ကြင်လို့ကျွန်တော်ရန်ကုန်လာတာပါကျွန်တော်နေမျိုးစင်ပါဆက်ပါလေဟုတ်ကဲ့အခုအဖကိုပြီးပြီးအရပေါ့နော်နိုင်ငံတကာမှာရောက်နေတဲ့မြန်မာတွေကဒါပထမအတုပ်နေနေပါဒုတိယတတိယအတုပ်တွေလည်းရှိလာအောင်ရှိလာမှာပေါ့အဲစုစုပေါင်းဒီတစ်ခေါက်ကျွန်တော်ကိုပေးပို့လိုက်တာစုစုပေါင်းအလူငွေအဲ9သိန်းနဲ့3သောင်းပါပါနော်ဒါပထမတစ်ခေါက်ကျွန်တော်လာပြီးတော့ကိုတိုင်းလိုက်ကိုတိုင်းကိုတိလက်ရောက်ပေါ့ကျွန်တော်ဘာလို့ဒူးစမ်းပြပါမယ်ကျွန်တော်တို့တွေနှစ်ပေါင်းများစွာပေါ့ဘာလို့ကဲတို့တိုင်းပြည်အတွက်အသက်ချွေးစည်ပြီးဆက်ခဲ့ပြီးဆွတ်လွတ်ခဲ့တဲ့ပုဂ္ဂိုလ်ကြီးများကိုမေ့လျော့သူလို့ဖြစ်ခဲ့တာကိုလည်းကျွန်တော်တို့ကနောင်တရပါတယ်ဒါအချိန်နဲ့အချိန်ခါရလည်းဖြစ်တယ်ဝင်လင်းမြင်သာမှုမရှိတဲ့အချိန်တွေကြောက်လည်းဖြစ်ပါတယ်အခုအဘကိုဒီကိုကြီးလေးအဘဝင်ပေါ့တကယ်တမိုးရှိတဲ့သတင်းမီဒီယာနဲ့လူလူဘက်တော်သားတွေကပေါ်ထုတ်ပေးလို့သားလည်းကျွန်တော်တို့တွေခုမှသိရှိရတာပါဟုတ်ကဲ့နော်ဟုတ်ကဲ့လားဟုတ်ကဲ့ပါအဖလက်ကဒဏ်ရာလေးကဘာဖြစ်တာလဲခါအဟိုရင်ပြီးစေပြီးစေဩဒါပြီးစေထိုးထားတာဩဟုတ်ကဲ့ပြီးစေထိုးဆန်းလိုက်တာပြီးစေထိုးဆန်းလိုက်တာဩမပြီးတိပြီးလေးဖြစ်သွားတာပါခါသူခုတ်တော့ကတော့ပြီးတာပေါ့ဩသူခုတ်တော့ကပြီးတာပေါ့ကိုနောက်လင်းငါရရတော့ကိုကကိုခုတ်တော့ပြတ်哦哦ဒီခုတော့ဘာတန်ရမှာမရဘူးဟုတ်တယ်စမ်းကြည့်ရောက်ပါရောက်နေအော်အဖကိုလက်ကိုပြန်ခုတ်ပြန်စမ်းကြည့်တယ်ဟာဘာလို့အဲ့ဒါကြောင့်ဒုပမာအစည်းအဝေးတခင်ခက်ကပုဂ္ဂိုလ်တွေတတိတကယ်ရဲရဲတောက်ဆိုလို့သမိုင်းတွင်တာဟုတ်ကိုလက်ကိုပြန်ခုတ်စမ်းကြည့်တယ်ဟုတ်ကဲ့ပါပါဟုတ်ကဲ့ပါဥပပအခုအသက်ဆိုရင်ဗျ60နဲ့90နဲ့တနည်းဘာဘာတို့ဒီဒုပမာအစည်းအဝေးလွတ်တဲ့ခင်ဗျာဘုကြောင့်စမ်းဒီဘကိုးတို့ဘာလို့လာဘာဘာတို့တွေ့လိုက်တွေ့တာတွေ့တာတွေ့တာထီရောက်စကားမပြောလိုက်ဟောဒါပါတော့ဘာပါတော့ငဲငဲငဲမှာဟောအချင်းဟာဟုတ်ရရဲမသုံးချိန်ဘုံရနိုင်ဟုတ်ဟုတ်ကဲ့ပါဘုံရနိုင်ဟုတ်ဟုတ်ကဲ့ပါပါအချင်းသက်ဟုတ်ကဲ့ပါပါငါဟုတ်ကဲ့ပါတိုက်ပွဲတွေရောဘာလွတ်လိုက်တိုက်ပွဲတွေဘယ်လိုဘယ်နှချိန်တော့ဘာပါတော့ဒီရောနဲ့တာဝတီတာဝတီမှာ၄ချိန်တော့ရှိတယ်ဟုတ်ကဲ့ခင်ဗျာဟိုနဲ့ပထမရွှေတောင်မှာ300လောက်တည်းရတယ်อ๋อชุยดองสุดาปี้ชุยดองปี้ชุยดองอ๋อปี้ชุยดองตะเป็นนามจีนอังกฤษเนี่ยอังกฤษเนี่ยได้เหรอวะโอเคโอเคพวกเราอ่ะตะยันเลี้ยงเนี่ยพวกเราอ่ะต้องเอาเลยพวกเราอ่ะต้องเอาเลยบ้าเราอ่ะ3รอบบ้าเราอ่ะมาเลยตะยัน3รอบตะยัน3รอบโหบักก็ต้องเอาเลย3รอบสุดาบดุเลยอังกฤษต้องเอาเลยอังกฤษ3รอบกูตัดอ่ะไปตัดลงไปอ่ะอําบันน่ะพวกเราอําบันน่ะพออําบันอ๋อตันจักกากาเนี่ยตันจักกาบ้าเราขันผิดตาบ่အဲ့တော့ဘလူတင်လိုက်လေဒီတန်ကြက်ကကားတွေဘာလို့အဲ့တန်ကြက်ကတင်တာကဘိုးရံကျွန်တော်တို့တက်မပြောခင်ဘုံမုတ်စိတ်ဆိုတာချစ်ပါမို့ဟုတ်ကဲ့ပါဗမာလက်ကျွန်တော်ဘူးသူကတက်လာရေးရဲပေါ်လို့ဟုတ်ပဲတာရဲနဲ့လွားနေကြဟုတ်ကဲ့ဆိုလက်ပြုံဆောင်လုံးခါပတ်ပြီးတော့ဟုတ်ကဲ့ပါတန်ကြက်ကဒီအော်လီယာရှေ့တက်သွားတော့ဒီလိုရှေ့ပေါ်မြောက်သွားတော့ဘုံရထုတ်မဟုတ်ဘူးအဲ့တော့ရတန်ကြက်ကကြတော့ဟောသူလည်းအသက်ตุละนี่ป่ะอ๋อว่าตะเกียวปองหมอกได้ตะติเว้ยเนาะฮาราฮารากิริป่ะตุอัตตุอัตตะป่ะไปพี่တော့ยันดูผู่คว้นตักไก่ตัวတော့อ๋อไอ้เนี่ยเป็นบุญญาเนี่ยตะยันเนี่ยสุบแล้วต้องครับตัวตะยันเนี่ยโอเคป่ะโอเคป่ะโอเคป่ะโอเคเต
တိတ်ဂုံလေးစားရတာပဲအဲ့ဒါဂျင်္ဂလိပ်ခေတ်ဂျပန်နဲ့ပေါင်းပြီးတော့အင်္ဂလိပ်ကိုတော်လန်ခဲ့တဲ့တစ်ချက်ပေါ့ဟုတ်ကဲ့ဂျပန်ခေတ်ကြတော့ဘဘတို့ဒီဂျပန်ဖက်စစ်တော်လန်ရေးအတွက်ကိုဟိုလို့တော့ဘဘတို့ဒါဝီနောက်ချမ်းဒါဝီနောက်ချမ်းမှာအဲ့တော့ပါသေးလားဘဘကရင်ရောဂျပန်ရောလဲဂျပန်ကိုလည်းတော်လန်နေတယ်မှာဘဘပါသေးတယ်ဟုတ်ကဲ့ဂျပန်လည်းတော်လန်ပါကရင်ပြည်တွင်းစစ်ဖြစ်တော့လည်းဘဘတို့တိုက်ရသေးတယ်ပေါ့ဟုတ်ဘဘဗင်နီယာတာဝန်ထမ်းဆောင်ခဲ့လေပြည်တွင်းစစ်ဖြစ်တဲ့ခါကျတော့ဒီအင်းစိန်တိုက်ပွဲတွေဘာလို့ဖြစ်တဲ့ချိန်ကြတော့အင်းစိန်ကြတော့အင်းစိန်ကိုခေါ်ရတယ်လို့ကြတော့ဘာလို့ဆက်လိုက်ဟောတော်လိုက်ပြီဟောတိုင်းသားချင်းဖြစ်တဲ့စစ်မှာဘာမှမပါတော့ဘူးဒီမှာအေးစေးနေလိမ့်မယ်ဟုတ်ကဲ့ဟုတ်ကဲ့ပါအဲ့ဒီမှာလည်းနောက်ဘာလို့ထွက်လဲစစ်စုပိုင်းရဲ့လို့ဟုတ်ကဲ့ပါစစ်စုပိုင်းရဲ့လို့တော့ပြောမင်္ဂလာလားမှာဟုတ်ကဲ့ပါမင်္ဂလာတတိပကိုးပါပဲလားရန်ကုန်ရန်ကုန်မှာဟောပါပါဟောဟုတ်ကဲ့ဟိုတဲ့အဲ့မှာနေပါဦးမင်္ဂလာလားကစစ်စုပိုင်းရဲ့ဟာအဖရောက်မှာပဲလားဟုတ်ကဲ့ပါမင်္ဂလာဟိုမင်္ဂလာထိတ်ကြလीဟုတ်ကဲ့ပါဘုံလေးလဲဟုတ်ကဲ့ပါဟွန်းဩပါရောက်မယ်ဟုတ်ကဲ့ပါဒီပါရဲ့ကြာတော့ဟောဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ကရှိတယ်ဟိုစစ်တပ်ကဘုံမှုတွေအားလည်းလက်မတရားပါအုံရှိတယ်ဟုတ်ကဲ့ပါနောက်ဘုံလဲကြာတော့နှစ်ချောင်းတရားကြီးဟုတ်ကဲ့ပါမိလောင်တော့ဟုတ်ကဲ့ပါမင်းကျက်တဲ့ပြောကြလीဟောဟုတ်ကဲ့ပါအဲ့ဒါပါတော့ဟောဟုတ်ကဲ့ပါအနေဘကူဟုတ်ရောက်လာဟောဘာဘာအခုသားသမီးဘယ်နှယောက်ရှိလဲဘာဘာဟုတ်အတူနေကသမီးတယောက်ဘာညီလေးတယောက်အတူနေကညီလေးတယောက်ဟောဘာဒီအိမ်လေးမှာပဲလားဘာဘာလေးလားဒါနောက်သားသမီးလားအဲ့နေဒီမှာသမီးငယ်ညီငယ်ဟောဟုတ်ကဲ့ဘာဘာဟောမိုးရွာတဲ့ခါဘာဘာတို့ဒီအိမ်ပေါ်လေးတိရေတက်တယ်ဆိုခလားဘာတက်တယ်ဒီနေ့တက်ဘူးဒီနေ့ဟိုအောက်ဆင့်မြုပ်သွားတယ်ဟောအောက်ဆင့်တိပဲမြုပ်တယ်ဗောဟောဟုတ်ဘဘအိတ်တော့ဘယ်နာအိတ်လဲဒီမှာပဲအိတ်တယ်လားဘဘဩဟုတ်ကဲ့ပါသူကမိနေတော့အိတ်နေပါဩဟုတ်ဟုတ်ဟိုဘက်အိမ်ကောဟိုဘက်ခန်းလေးရောဘုသူခန်းလေးလေခြားအိမ်ကြီးချင်းပေါ့အဲဩဘလို့အိမ်အခြေလေးကဒါဆိုလို့ရှိရင်စုပေါင်းမှာ7ဘီနဲ့18ဘီလောက်ပဲရှိမယ်နော်15ဘီလောက်ပဲရှိမယ်နော်7ဘီ15ဘီလောက်ပဲရှိမယ်နော်ဟုတ်ကဲ့ဟိုအနောက်က12ဘီခွဲလောက်တော့ရှိဟုတ်ဟုတ်ဆယ်ဘီဆက်နေပြီခွဲလာပြီရှိပါဘူးသူကြီးမဟုတ်ဘူးဘုဘကတော့ဝက်ပေးတယ်ဒီဘက်ကတော့ဝက်ပေးတယ်အဲ့ဘက်ကသူကတော့ဝက်ချမ်းပါလေဒီဘက်ကတော့ဘုဘကညီရတော့ဝက်ပေးတယ်ညီရနေပြီရောညီပေါ့ဟောညီညီညီရတော့ဝက်ပေးတယ်ပေးနေထားလားဒီမျိုးဟုတ်တော့ပေးဟောပေးနေတော့ဒီကနှစ်ဝက်တစ်ဝက်တစ်ဝက်အလှူကြားထဲမှာဗာတဲလေးဆောက်ပြီးနေရတာပေါ့ဟောဟုတ်ကဲ့ဘုဘကအခုလိုမျိုးဟောမြန်မာနိုင်ငံသားတွေကအခုလိုမျိုးတောင်းဝန်တိတဲ့စိတ်နဲ့လို့ဘောဂုံပြူလာတော့ဘဘအစ်စိတ်ထဲမှာဘလို့ခံစားရလဲဒါတွေကိုဘဘတို့မျှော်လင့်ပြီးတော့တိုင်းပြည်တွေလုတ်ခဲတာလားမဟုတ်ဒါမှမဟုတ်အခုလို့ဒါအေးအေးဆေးဆေးနဲ့ကိုနေတာကိုပြည်သူလူထုဂုံပြူလာတဲ့အပေါ်မှာဘဘဘလို့စိတ်ထဲမှာခံစားရလဲဒီဟာကို့အတွက်လည်းလို့မဟုတ်ဘူးဟုတ်ကဲ့ပါဒီလူတို့ကစိတ်တည်ကြံလည်းမခံနိုင်ဘူးဟုတ်ကဲ့ပါအဲ့လည်းမဟုတ်စိတ်တည်ရအတွက်အတူရင်းမပေးစားပြီးတော့ဘလို့ပြီးတော့တွေးမပေးနိုင်တော့ကလေးမလေးတွေသိမ်းโอ้อะไรอ่ะอะไรอ่ะมาคันจินลูกบ่บ่บ่าโดตอลันแก่ดาหลูမျိုးจ้าတွေကကိုမြေကိုရာတွေကိုတိမ့်ငိုတို့မတရားချီးစားပြင်ကိုလူမျိုးတာပြတမျိုးတွေကိုတိမ့်မျက်စိထဲမှာမြင်နေရတော့ဘာဘာတော့မျိုးချစ်စိတ်တဲ့နဲ့မခံနိုင်လို့လို့တอลันแก่ကြတာတဲ့နဲ့ပြီးပြီးတော့ဟုတ်ဟုတ်ကဲ့ဘာဘာဟိုကြီးလာပြီးတဲ့နောက်ကောဘာဘာတိုင်းပြည်အခြေအနေရောဘာဘာစိတ်ဝင်စားကြီးစောင့်ကြည့်ခဲ့သေးလားဘာမှမရှုပ်တော့ဘူးမရှုပ်တော့ဘူးမရှုပ်တော့ဟုတ်ကဲ့ကိုချင်းနေနေဖြစ်နေတာကိုချင်းချင်းနေဖြစ်နေတာโอเคပါပါအခုမနေ့ကစစ်မှုထမ်းအဖွဲ့တည်းကဘဘကိုခေါ်တွေ့တယ်လို့ကြားရတယ်ဘဘအဲဘာကြီးပြောလဲသူတို့ဘဘကိုဒီပြန်လာဒါလေးမေးတာပဲဟုတ်ကဲ့ဒါလေးကိုမေးတယ်နောက်နေဖို့ထိုင်ဖို့သူကြည့်ပါဦးမယ်လေဟုတ်ကဲ့အဲလောလောဆယ်တော့ဒါပဲဘဘဘာကြီးထောက်ပံ့ပေးလိုက်လဲဗျသူကတလားတလားငါးပေါင်းပေးတယ်ဟုတ်ကဲ့ဗျဒီပြန်ဒီအားရတော့ဘာမမီးရဘာမမီးရဒီဟုတ်ကဲ့ပါသူကတလားဟုတ်ကဲ့ဟုတ်ဒုက္ခလေးပြေးလိုက်တော့ပြေးတော့ဟုတ်ဟုတ်ကဲ့ပါအော်ဟုတ်စတီဒုက္ခလေးဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့ပါအဲ့ဒါသိဖို့ဘုလားကိုဘုနာကိုဝင်ပြီးတော့လားအဲမဟုတ်ဘူးဘုကျင်းလောက်ဟာဆော့တာမလားတင်ကိုလာတင်ကိုဘုလာတင်ဒီနေ့ဟုတ်ကုန်လားလာနေရအောင်ဘုနာဘုနာကဒုက္ခကိုဘုနာချက်ပါမိတယ်3 4 6 7 8 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 33 34 35 36 37 38 39 40 41 42 43 44 45 46 47 48 49 50 51 52 53 54 55 56 57 58 59 60 61 62 63 64 65 66 67 68 69 70 71 72 73 74 75 76 77 78 79 80 81 82 83 84 85 86 87 88 89 90 91 92 93 94 95 96 97 98 99 100 101 102 103 104 105 106 107 108 109 110 111 112 113 114 115 116 117 118 119 120 121 122 123 124 125 126 127 128 129 130 131 132 133 134 135 136 137 138 139 140 141 142 143 144 145 146 147 148 149 150 151 152 153 154 155 156 157 158 159 160 161 162 163 164 165 166 167 168 169 170 171 172 173 174 175 176 177 178 179 180 171 172 173 174 175 176 177 178 179 180 171 172 173
ကျွန်တော်မဟုတ်လိုလိုက်တာတော့66သိန်းနဲ့800ပဲအခုမှဖုံးဆက်ပြီးတော့စိုက်ခဲ့ပါစုဗန်ပို့လိုက်မယ်ဆိုတော့ねကြိုဆက်ပြီးတော့လူခဲ့ပေးတာပြန်လန်းသေးပါထဲထားခဲ့ဟုတ်ပါနော်ရန်ကုန်ပြန်ပါဟုတ်ကဲ့အဲကြည့်တာလေးပဲကျွန်တော်တို့အဲ့တော့အလုံးကြီးဂျေတာဘလောက်လဲကျွန်တော်ရည်ပြပါ68ဖြစ်မယ်700ဖြစ်မယ်ဆက်ဆိုရင်2 4 6 68ဒါဆိုတော့9သိန်းနဲ့3000ဖြစ်မယ်900အလုံးမပါပါဟိုဟိုตุลาတော့အစားစားပါတယ်ပေါ့ဗျာဟိုဩစတြေးလျနိုင်ငံမှာရှိတဲ့ကိုစိုးစန်းမအေးမာဆိုတာက3သိန်းဟိုထိုင်းနိုင်ငံဖူးကက်ကမမော်ကသူတငွေချင်းတွေကအဲ3သိန်းနဲ့2000အစားစားပဲဗျတော်3သိန်းနဲ့အဲ့လိုပေါ့နော်ကျွန်တော်အားလုံးတော့လူရှင်တွေပုံမှန်လေးနဲ့ကြင်ပေးထားပါတယ်ပေါ့ဗျာနော်စုစုပေါင်းဒီကနေ့အတွက်ဒီပထမတတုပ်ပေါ့နော်ကျွန်တော်အနေနဲ့လာပြီးတော့ပြည်သူလူထုကိုစားအားလုံးပေါင်း9သိန်းနဲ့အဲ3000အဘဘနော်ဘဘအဲ့ဒါကိုတော့ဘဘရဲ့စိတ်ထဲမှာရှိတဲ့အတိုင်းစနစ်တကျအာသုံးဆွဲပါဘဘနော်ဟိုကိုဥဇာတာကောင်းမှုအတွက်ရောမတ်တက်စာရောတုံးလုံးစာအတွက်ကောစူဆောင်းတာလေးနောက်တစ်ခါနေထိုင်ရေးအတွက်ခက်ခဲရှိတဲ့စားရေးတောက်ရေးဥစားလေးတွေကြိုးစားပါဗျကျွန်တော်သတင်းကြတာဘဘမနေ့ဟိုတနေ့နေ့ရဆိုထမင်းတော်မှမတ်တက်စာကိုညနေ3နာရီ4နာရီဒီမစားရသေးဘူးဆိုကျွန်တော်သတင်းကြ